ပရိသတ်တွေနဲ့ရှင်လောင်းတင်မဲ့မြင်းလဲရောက်နေပြီကဲအဘအမေအမရှင်လောင်းလဲထွက်ရအောင်ပြောရှင်လောင်းလဲတော့နေရှင်လောင်းလဲတော့နေအိုးစီဖွဲ့တော်သားတွေပြောကြီးပြောတဲ့နေတော်တည်းရဲ့လူဝဲတရွာလုံးအားခဲကြတော့နေပျော်မြူးကြတဲ့နေရွှင်မြူးကြတဲ့နေပျော်တဲ့ဟဲ့